အားလုံးပါမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးနဲ့မင်္ဂလာပါဒါမနေ့ကတော့ Sky Sport မှာကျွန်တော်တို့ Breaking News သဘောတက်တာပေါ့လေအစကတော့ကျွန်တော်အဲ့လောက်ဒီ interesting မဖြစ်ဘူးဒါကြီးကတော့ဒါ for sure ပဲလို့ထင်ထားပေမဲ့တကယ်တမ်းမှာ Sky Sport မှာတက်လာတာကလက်ရှိ Boxing ရဲ့ Legend တယောက်ဖြစ်တဲ့ဒီ Manny Floyd Mayweather နဲ့ Conor McGregor တို့တကြော့ပြန်ပြီးတော့မကြည်ဝဲထိုးတက်ဖို့ရှိတယ်ဆိုပြီးတော့ Sky Sport မှာပေါ်ပြလာတယ်ဒီမေဝေတာကဟိုတနေ့ကပြုတ်လုခဲ့တဲ့သတင်းစာရှင်းလင်းပွဲတစ်ခုမှာဒီကော်နာမဂရီဂါနဲ့2023ထဲမှာသူတို့မကြေပွဲပြန်ထိုးဖို့ရှိတယ်လို့ပြောလိုက်တယ်။အဓိကတော့2023မှာသူ့အနေနဲ့ကော်နာမဂရီဂါနဲ့ပြန်ထိုးဖို့စဉ်းစားထားတယ်။ဒါသူက YouTuber တို့ UFC Fighter တွေနဲ့ထိုးတာထက်မဂရီဂါနဲ့ပိုစုဖြစ်မယ်ပေါ့လေ။အဓိကတော့မဂရီဂါကလည်း UFC Fighter ပဲ။ဒါပေမဲ့ကော်နာမဂရီဂါနဲ့က2015ခုနှစ်တုန်းကသူတို့က History Making ဒါဘလုံးဒီတမိုင်းတစ်လျှောက်မှာပတ်ဆက်အများဆုံးရတဲ့လက်ဝဲပွဲကိုထိုးသွားတာဆိုတော့ဟိုပထမတကြိမ်မန်နီဖက်ကီယောင်နဲ့ဒီမန်နီဖလိုက်မေဝေသားတို့ထိုးခဲ့တဲ့ဒီပွဲလောက်တော့ဝင်ဝင်မများဘူးပေါ့လေတန်း200 300လောက်တော့နေတယ်အဲတော့ကတော့ Fight of the Century ဆိုပြီးတော့ Fight of the Century ဆိုပြီးရာစုနှစ်ရဲ့အကောင်းဆုံးပွဲဖြစ်ဒါ Welterweight တန်းလား Lightweight တန်းလားကျွန်တော်တို့မှတ်တာမမှန်မိဘူးသူတို့နှစ်ယောက်ထိုးကြတယ်အဲတော့မှအမှတ်နဲ့ဒီမေဝေသားကဖက်ကီယောင်ကိုနိုင်ပြီးတော့ Champion ဖြစ်သွားတယ်ဒါသူရဲ့ရှုံးပွဲမရှိစံချေကိုတင်နိုင်ခဲ့တယ်။အခုမန်နီဖက်ကီယောကတော့ဒီလက်ဝဲလောကကနားသွားလို့မန်နီဖလိုက်မေဝေသားကလည်းနားသွားပြီ။ဒါပေမဲ့မေဝေသားကနားသွားပြီးတော့မှ YouTuber ဖြစ်တဲ့ဒီ Jake Paul တို့ညီကိုတွေကဒီဘယ်လိုပြောမလဲ Jake Paul တို့ညီကိုတွေတဲ့နဲ့တယောက်နဲ့ထိုးတယ်။တစ်ချိန်ထဲမှာပဲဒါဂျပန်ကဒီလက်ဝဲသမားတယောက်နဲ့လည်းသူဒီသေယုတ်ပြပွဲထိုးလိုက်တယ်။ဆိုတော့အခုဒီတစ်ချိန်ကကော်နာမဂရီဂါနဲ့သူတကယ်ထိုးမာလာပေါ့လေပြီးခဲ့တဲ့2015ခုနှစ်ကသူတို့နှစ်ယောက်ထိုးခဲ့တော့ကျွန်တော်မှတ်မှတ်ရရသူတို့ဒါ UFC ရဲ့ချန်ပီယံဖြစ်တဲ့ကော်နာမဂရီဂါနဲ့ဟိုဘက်ကဒီလက်ဝဲချန်ပီယံဖြစ်တဲ့ဒီမေဝေသားတို့ပွဲကအရန်ပွဲဆူခဲ့တယ်အဓိကတော့နှစ်ယောက်စလုံးကဘစ်မောက်ပေါ့ဗျအရန်တိုကီကျွေတယ်ပြစ်တဲ့စိတ်ဝင်စားလာအောင်ပွဲဆူအောင်ပွဲဆွအောင်လုပ်တဲ့သူနှစ်ယောက်ဖြစ်တယ်။ဒါကြောင့်လဲဒီမေဝေသားရဲ့ Money Team ဖြစ်တဲ့ MDM MG MDM Money Team ကနေဒါ promote လုပ်တယ်။ပြီးတော့တစ်ဖက်ကဒီ Conor McGregor ရဲ့ Dana White တို့ကလည်း promote လုပ်ပြီးတော့ပေါင်းပြီးတော့သူတို့ကျင်းပတဲ့အခါမှာ UG လေးမျိုးမှာသူတို့လုပ်ပြီးတော့ promote လုပ်တဲ့အထိဖြစ်တယ်။အဲတုန်းကမမရရနယူးယောက်ရဲ့ကနေဒါရဲ့ Las Vegas ရဲ့ပြီးတော့ London ရဲ့လေးခုသူတို့လုပ်တယ်ပစံလေအများကြီးတိမ့်ကျူယူသွားတာဒီလန်ဒန်မှာလုတ်တဲ့ပွဲဆိုတော့ကျွန်တော်တို့မှအဲ့သူတို့နှစ်ယောက်ရဲ့ပွဲကိုကျွန်တော်သွားကြည့်လိုက်သေးတယ်အတုံးက free pay ရတဲ့လက်မှတ်နော် free pay တာစုစုပေါင်းလက်မှတ် 2000 ကျော် free pay တာဒီ15မိနစ်အတွင်းအကုန်ကုန်သွားတယ်အဲ့ဒါနဲ့ကျွန်တော်ကြည့်ကျင်လို့လို့ဆိုပြီးကျွန်တော်အဲ့ free လက်မှတ်ကိုကျွန်တော်ပေါင်40လာမသိပြီးပြီးတော့ကျွန်တော်ဝင်ကြည့်လာဒါသူတို့နှစ်ယောက်တယောက်နဲ့တယောက် trash talk တွေပြောကြတာပေါ့လေဒါ Conor McGregor ကအဲ့တုံးကသူ့ရဲ့ style ကစုနဲ့ပါနဲ့ဒါမေဝေသားတော့ဒါရိုးရိုးပုံစံ trash suit နဲ့ပေါ့လေဒါသူတို့နှစ်ယောက်ဒီ Mighty Team ကနေဒါ sponsor လုပ်ပြီးတော့သူတို့ညအိုက်ပွဲဖြစ်အောင်လုပ်တယ်။အဲတုန်းကပွဲပြီးမှ Conor McGregor ကိုမေဝေသားကနိုင်သွားပြီးတဲ့အချိန်မှာတန်း300လောက်ပိုက်သွားတယ်။ဒေါ်လာတန်း300လောက်ပိုက်သွားပြီးတော့ McGregor ကတန်း180လောက်ရသွားပြီ။သူတို့နှစ်ယောက်ပေါင်းကို480လောက်ယူလိုက်တယ်။ဒါ Mighty Team အပါဝင်ဒီ producer တွေ Dana White တို့ဘာလို့တိုတဲကိုသူတို့ဒေါ်လာ1 billion ကျော်ရလိုက်တယ်။အဲမှာပြန်သုံးတာနဲ့ပါနဲ့ဒီ promote လုပ်တဲ့ promote လုပ်တဲ့ Dana White ရောဟိုဘက်က Money Team ကိုကတော်တော်လေးဘယ်လောက်ထိတော့ရတယ်ဆိုသူလည်းတန်း900စီတော့တန်း900လောက်ရလိုက်တယ်ဗျာဆိုတော့အဲ့လိုမျိုးပွဲကြီးကိုဖန်တီးပြီးတော့သူတို့ပတ်စံရှာသွားတကယ်ပြောရင်ဗျာဘလုံးဒီဘလုံးနဲ့ဘလုံးနဲ့ပတ်သက်လို့ပြောမယ်ဆိုဒီပွဲချစ်ချီချီဆန်းပွဲသဘောပဲတတတာပဲဒါအဲချီဆန်းပွဲတော့မဟုတ်ဘူးဗျာ Nationally အဆင့်လောက်ရှိမယ်ဗျာတကယ်တမ်းသူတင်ကိုနေထိုးရတဲ့ပွဲတော့ပွဲပဲလေဒါဒီမေဝေသားရဲ့ဒီကပတ်ဒီအားလုံးကိုဒီရှုံးပွဲမရှိစံချင်ကို on the line မှာတင်ပြီးတော့ထိုးရတာမှန်နေဒါပေမဲ့ဒီချိန်ကကျွန်တော်တို့ကဘောက်ဆင်မတ်ပုတ်ပဲနေဒီ UFC ဂျိုးဝိုင်းထဲမှာထိုးစီချင်တယ်ဒါပေမဲ့ဂျိုးဝိုင်းထဲမှာမဟုတ်ဘူးလက်ဝဲပဲထပ်ထိုးမှာမေဝေသားကတော့ဒါဒီတကယ်ပွဲထပ်စာရင်သေယုတ်ပြပွဲပဲထိုးမယ်ပေါ့လေသေယုတ်ပပွဲထိုးပြီးတော့အဓိကတော့သူကသေယုတ်ပြပွဲလိုက်ထိုးလိုက်ပတ်စံတဲ့တန်းကား၄50ရှာလိုက်အဲ့လိုမျိုးလုပ်တာပေါ့လေဒါသေယုတ်ပြပွဲပဲထိုးမယ်ပေါ့လေဆိုပြီးပြောပြီးတော့ထိုးပါဘောလေကော်နာမဂရီဂါနဲ့ထိုးမယ်ဆိုရင်လည်းအနည်းဆုံးတော့သူလက်တန်း100လောက်တော့ရှာအောင်ပါမဂရီဂါလည်းမရဘူးဆိုရင်တန်း90တန်း80လောက်ရမှာနှစ်ယောက်ကိုတန်း100လောက်တော့သူတို့ရှာအောင်ပါပတ်စံရှာတာဘယ်လောက်လွယ်လဲဆိုတာပြောတာပါအခုဆိုရင်ကြည်ဂျိတ်ဘောဆိုရင်ကြည်တောက်လျှောက်ထိုးနေတာဂျိတ်ဘောလိုဂန်ဘောနဲ့သူတို့ထိုးတယ်ဒါမဂရီဒီမေဝေသားနဲ့ထိုးတယ်မေဝေသားပတ်စံနေအများကြီးတိမ့်ကျုံယူသွားတယ်အခုဂျိတ်ဘောကလည်းရှိသမျှလူတွေလျှောက်ထိုးတယ်အခုလောလောဆယ်မှာဒီ
ခေါ်နာမဂရဂါနဲ့ထိုးပြစ်မထိုးပြစ်တော့မသိဘူး2023မှာသူကထိုးမယ်ဆိုပြီးတော့ဟိုတနေ့ Sky Sport မှာပေါ်ပြလာတယ်ဒါပေးသက်တွေဘယ်လိုမြင်ကြလဲကျွန်တော်တော့နောက်ထပ်ဂျင်းပွဲတစ်ပွဲလို့ပဲမြင်နေဒီနှစ်ယောက်ကတော်ကီတွေကောင်းတော့ပေးသက်စိတ်ဝင်စားအောင်တော့လုံအောင်ပါပဲအဲ့ကြိုင်ပေးသက်တွေကမျောပြီးကြည့်ပါပြီးတော့နောက်တစ်ခုကပြောချင်တာသူတို့ရဲ့ပွဲတွေကိုကျွန်တော်ပေးပါ view ကနေကြည့်လို့ရှိရင် American လူမျိုးတွေ American နိုင်ငံကြည့်ရင်99ဒေါ်လာပေးရတယ်ကျွန်တော် UK ကကြည့်ရင်ပေါင်20နဲ့အစိတ်ချာပေးရတယ်အဲ့ဒါအဲ့အတွက်ကြောင့်ဈေးကြီးတယ်ဗျအဲ့ပွဲတွေကကြည့်ရတာအဲ့ကျွန်တော်တို့လူမျိုးတွေရှာတယ်သူတို့ကနှွာဖို့သူတို့ကစောင့်နေတာဆိုတော့ဘာဖြစ်ဖြစ်ဒါနောက်ထပ်ဂျင်းပွဲတစ်ပွဲကိုသူတို့ဆက်ပြီးတော့ဖန်တီးနေတာဖြစ်တယ်ဒါပေးသက်တွေဘယ်လိုမြင်ကြလဲဒီဂျိမ်းမာရောမဂရက်ကာကရောကော်နာမဂရက်ကာကဒီမိဘတောင်းနေပဲကျွန်တော်ထင်တော့ draw ပဲ draw ထိုးပြီးတော့ပဲသူတို့ဒါပခုံးဖတ်ပြီးတော့ပွဲပြီးမှာပတ်စံတွေအိတ်သေးထည့်အောင်ပွဲပဲဒါကတော့ဒါ information အနေနဲ့ပြောတာပေါ့လေအားလုံးကျေးဇူးတင်ပါတယ်ဗျရေးတော့ဘုံအောင်ရမြည်